ချက်ကင်မရတာနဲ့နော်ချက်ကင်ကမရတာနဲ့ဘဲကမရတာနဲ့အဲ့လိုအကိုတွေမတွေအဲ့လိုတောင်းပါလေဒီကနေ့ကတော့ကျွန်တော်အများကြီးပြန်လုပ်ထားတယ်ပြန်ဖြည့်ပေးထားတယ်နော်ချက်ကလည်းလုံးဝတော့ချက်ဆိုလို့ရှိရင်လုံးဝအကိန်းတော့ဒီမကြည့်ဒါမျိုးတွေနော်ဒါမျိုးကျွန်တော် TikTok မှာလည်းဖြည့်ထားတယ်နော် TikTok မှာလည်းဖြည့်ထားတယ် TikTok ဖြည့်ထားတဲ့ဈေးချက်2000ထက်ရော်တယ်နော်2000ထက်ရော်တယ်လုံးဝတော့အမိုက်ကြီးနော် okay ရယ်နော်ကဲဘဲတွေရောချက်ပြပြီနော်ဘဲတွေဆိုလို့ရှိရင်လုံးဝအကိတ်တွေနော်ဘဲဆိုရယ်လုံးဝအကိတ်တွေပါကျွန်တော်တို့နော်လုံးဝစိုက်ပြည့် guide ပြည့်နော်ဘောတော့စားကြည့်ပြီးတော့မှတန်တယ်မတန်ဘူးဆိုလို့ရှိရင်တော့ပြောပါနော်ဝေဖန်ပါသုံးသက်ပါကျွန်တော်လုံးဝအကိတ်တွေပဲနော်အတက်နိုင်ဆုံးအကောင်းဆုံးတွေတော့ဖြစ်အောင်ကျွန်တော်စူးစမ်းနေပါတယ်နော်ချက်ဆိုလို့ရှိရင်လုံးဝတန်ရမယ်ဗျာနော်စားတဲ့လူလုံးဝတန်စီရမယ်နော်ကျွန်တော်တို့တွေကလောဝါးကနေ့အတွက်လောဝါးကလောက်ပဲလို့နေ့အတွက်လောက်ကလေးနဲ့ယူပြီးတော့မှလုတ်ပြီးနေဖြစ်ပါတယ်နော်နေ့အတွက်လောက်လေးကျွန်တော်တို့ဂျားဆိုရင်ကျွန်တော်တို့ဝါသနာအရတွေပါဝါသနာအရင်ခံပြီးတော့မှလုတ်ပြီးတာပါနော်ကျွန်တော်တို့လုံးဝတကောင်ရောင်းလို့ရှိရင်ဘယ်လောက်မြတ်ရမယ်ဆိုတော့အတွေးခွန်နဲ့ကျွန်တော်ရောင်းနေမှာမဟုတ်ပါဘူးကျွန်တော်တို့ဒါနေ့ရက်လောက်နဲ့ပဲလုပ်ပြတာပါနော်လုံးဝအကိတ်နော်ချက်ကနေဆိုတော့လုံးဝအကိတ်ကဲကျွန်တော်ရဲ့ဆိုင်လေးကမန္တလေးမြို့80တန်း313ကျဖုန်းနံပါတ်914ကနေ2000ခွဲ9395ဖုန်းမြောက်ကိုလည်းကြိုတင်မှာလို့ရတယ်ဗျအားလုံးကျေးဇူးတင်ပါတယ်